င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ February 1ရက်နေ့အတန်လွင့်အစီအစဉ်မျိုးစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါဒီနေ့သတင်းတွေထဲမှာတော့အာနာသိန်းနှစ်နှစ်ပြည့်အထိမ်းအမှတ်အနေနဲ့မြန်မာနိုင်ငံရဲ့မြို့ကြီးအတော်များများမှာအတန်တိတ်တပိတ်ဆင်နွှဲခဲ့ကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတရုတ်နယ်စပ်မူဆယ်လေရင်ကွင်းမှာပောက်ကွဲမှုဖြစ်ပွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့မြန်မာစီးပွားရေးအလားအလာတွေနဲ့ပတ်သက်လို့ကမ္ဘာ့ဘဏ်ရဲ့ထုတ်ပြန်ချက်ထဲမှာဘာတွေပြောဆိုထားပါသလဲ။ကချင်ပြည်နယ်မြောက်ဖျားပိုင်းပူတာအိုကရှိပတိဆိုတဲ့ဆေးဘက်ဝင်အပင်ဟာအခုခါမှာဘလောက်ထိရှားပါနေပြီလဲ။ဘလောက်ထိဈေးရနေတယ်လဲဆိုတာတွေကိုကြားကြရမှာပါအခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမုန်းကနေတင်ဆက်သွားမှာပါစစ်ကောင်စီအာဏာသိမ်းနှစ်နှစ်ပြည့်တဲ့ဒီကနေ့မှာပြည်ထောင်စုတဝန်းလုံးကမြို့ကြီးတွေဖြစ်ကြတဲ့ရန်ကုန်မန္တလေးမော်လမြိုင်တောင်ကြီးအပါအဝင်တိုင်းရင်းသားပြည်နယ်အများအပြားကစစ်တပ်အာဏာသိမ်းမှုကိုလက်မခံတဲ့အနေနဲ့အတန်တိတ်တပိတ်ဆင်နွှဲကြပါတယ်ဒီကနေ့ဖေဖော်ဝါရီ1ရက်နေ့ဟာစစ်တပ်အာဏာသိမ်းနှစ်နှစ်ပြည့်တာဖြစ်ပြီးတနင်္ဂနွေလုံးအတိုင်းအတာနဲ့မနေ့ဆယ်နိုင်ကနေညနေ3နိုင်ထိရှိတဲ့နေရာကနေအပြင်းမထွက်ပဲစစ်အာဏာရှင်ကိုဆန့်ကျင်တဲ့အတန်တိတ်တပိတ်ပြုလုပ်ကြတာပါကရင်နီပြည်လွယ်ကော်မြို့ရှမ်းပြည်မြို့တော်တောင်ကြီးမြို့လားရှုံးမြို့မွန်ပြည်နယ်မော်လမြိုင်မြို့ကရင်ပြည်နယ်ဖားအမြို့ကချင်ပြည်နယ်မြစ်ကြီးနားပမော်ဖားကမြို့စတာတွေအပြင်တခြားတိုင်းဒေသကြီးတွေရဲ့မြို့ကြီးအများအပြားကလည်းအတန်တိတ်တပိတ်ဆင်နွှဲကြတာဖြစ်ပါတယ်စစ်တပ်ကအာဏာသိမ်းတဲ့နှစ်နှစ်ပြည့်တဲ့ဒီနေ့မှာတော့တရုတ်နယ်စပ်နဲ့ထိစပ်နေတဲ့ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်ရဲ့လေရင်ကွင်းထဲမှာဘုံးပေါက်ကွဲမှုဖြစ်ပွားခဲ့ပါတယ်ဒီကနေ့ဖေဖော်ဝါရီလ1ရက်နေ့မနက်9နာရီခွဲအချိန်လောက်ကဘုံပောက်ကွဲမှုဖြစ်ပွားခဲ့တာပါမူဆယ်လေရင်ကွင်းထဲမှာဘုံထပ်မံပောက်ကွဲမှုဖြစ်ပွားနိုင်တယ်လို့ဆိုပြီးပြည်သူတွေအနေနဲ့အနီးအနားမှာအသွာလာမလုကြဖို့ကိုဒေသခံအာဏာပိုင်တွေကကန့်သတ်ထားပါတယ်ဘုံပောက်ကွဲမှုဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့တွေကအနီးအနားဝန်းကျင်ကဖြတ်တန်းသွာလာနေတဲ့ပြည်သူတွေကိုစက်မှတ်စစ်ဆေးနေပါတယ်ဘုံပောက်ကွဲမှုနဲ့ပတ်သက်ပြီးထိခိုက်ပျက်စီးမှုများများဆဆမရှိဘူးလို့လေရင်ကွင်းထဲမှာနေထိုင်တဲ့ဒေသခံတယောက်ကရှမ်းတန်တော်စင်ကိုပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။စစ်တအာနာတိန်တဲ့ဒီနှစ်တာကာလမှာစစ်ကောင်စီကကရင်ကယားရခိုင်ချင်းရှမ်းနဲ့စကိုင်းတိုင်းဒေသတွေမှာလေကြောင်းတိုက်ခိုက်မှုအကြိမ်ကြီးရာကနန်ပြုလုပ်ခဲ့တယ်လို့ BNI မြန်မာ Peace Monitoring ကဒုတိယဒဏ္ဍာရီအစီအခံထုတ်ပြန်လိုက်ပါတယ်။အဲ့ဒီအထဲမှာကရင်ကပထမကယားကဒုတိယရခိုင်ကတတိယအများဆုံးနဲ့လေကြောင်းဘုံကျဲတိုက်ခိုက်ခံရတယ်လို့အစီအခံစာမှာဖော်ပြထားပါတယ်။2023ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2023ခုနှစ်စံနွေလ25ရက်နေ့အထိစစ်ကောင်စီကအရက်သားပြည်သူတွေနေထိုင်တဲ့ရဲရွာမြို့ပြဒေသအလိုက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တပ်ဖွဲ့တွေလှုပ်ရှားတဲ့နယ်မြေတိုင်းရင်းသားလက်နက်ကင်တော်လိုင်းရဲ့အဖွဲ့ ERO တွေလှုပ်ရှားထိန်းချုပ်တဲ့နယ်မြေဒေသတွေမှာလေကြောင်းနဲ့158ကြိမ်ပုံကျဲတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ကရင်ပြည်နယ်တန်တောင်မြို့မှာစစ်ကောင်စီတပ်ကအရာရှိတယောက်ပစ်ခတ်ခံရပြီးနောက်မြို့ပေါ်ရက်ွက်ထဲကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်ဖျားကြောင်းနဲ့နေအိမ်တွေထိခိုက်ပျက်စီးခဲ့ပြီးမြို့ကန်အများပြားလဲထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကတန်လွင် time ကိုပြောပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ28ရက်နေ့ကတန်တောင်မြို့73မိုင်တန်တောင်ဘောဂလိလမ်းဆောင်မှာရှိတဲ့စစ်ကောင်စီဂိတ်စခန်းကိုဒေသခံကာကွယ်ရေးအဖွဲ့တစ်ဖွဲ့ကစနိုက်ပါနဲ့လာရောက်ပစ်ခတ်ခဲ့ရမှာစစ်ကောင်စီတပ်ဘက်ကအရာရှိအဆင့်ရှိတဲ့သူတယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်စစ်ကောင်စီရဲ့ဂိတ်စခန်းပစ်ခတ်တိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်ဟာတန်တောင်မြို့ပေါ်ကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တာတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေအပေါ်ကိုလည်းရိုက်နှက်စစ်ဆေးဖမ်းဆီးတာတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။စကိုင်းတိုင်းကမ်ဘလူးမြို့နယ်နဲ့ကျွန်းလာမြို့နယ်အစစစ်ကောင်စီတပ်ကစစ်ကြောင်းထိုးပြီးကျေးရွာတွေကိုမီးရှို့ဖျက်ဆီးခဲ့တဲ့အတွက်ဒေသခံ1000ကျော်ကအိုးအိမ်စွန့်ခွာထွက်ပြေးနေကြရပါတယ်။စနေဝါရီလ30ရက်နေ့ကစင်အား120ကျော်ရှိတဲ့စစ်ကောင်စီတပ်ခမရ368တပ်ဖွဲ့နဲ့ပြူစောတိပူပေါင်းတပ်တို့ကကျွန်းလာနယ်ကနေစတင်ပြီးကမ်ဘလူးမြို့နယ်စထိရွာပေါင်း12ရွာကိုမီးရှို့ခဲ့တာဖြစ်ပါတယ်။အဲ့ဒီဒေသဖက်စစ်ကြောင်းကရွာတွေကိုမီးလိုက်ရှို့နေတာနေရရှိပြီးလက်ရှိမှာရွာ12ရွာကပြာကျသွားတဲ့အတွက်လူထု1000ကျော်ကဘေးလွတ်ရာတောတောင်တွေထဲထွက်ပြေးတင်းရှောင်နေကြရပြီးစားဝတ်နေရေးမိုးကာဆေးဝါးအနှွေးထည်နဲ့စောင့်တဲ့အထုလိုအပ်နေတယ်လို့ကျွန်းလာတက်ကြွလှုပ်ရှားကူညီသူတွေကပြောပါတယ်။ဒုတိယသမ္မတနှင့်တာဝန်ထမ်းဆောင်နေသူဟူဟန်ရီဗန်တီယူဟာဇန်နဝါရီလ31ရက်နေ့မနက်ကနေအိမ်မှာမတော်တဆချော်လဲတာကြောင့်ဆေးကုသမှုခံယူဖို့နေပြီးတော့ဂဒင်တထောင်ဆေးရုံကိုမနက်7နာရီလောက်မှာရောက်ရှိလာတယ်လို့ဆေးရုံအတိုင်းဝိုင်းနဲ့နီးစပ်သူတယောက်ကခနုတုံချင်းသတင်းဌာနကိုပြောပါရယ်ဒုတိယသမ္မတနှင့်ဟာစစ်တပ်ကအာဏာသိမ်းပြီးကြဲကလူမြင်ကွင်းကနေပြောက်ွယ်ခဲ့ပြီးစစ်ကောင်စီကဒေါ်အောင်ဆန်းစုကြည်ကိုအဂတိလိုက်စားမှုနဲ့ဆွတ်ဆွဲခဲ့တဲ့ရဟယင်ဝယ်ယူတဲ့အမှုမှာတော့နေပြည်တော်ကတရားရုံးတစ်ခုမှာဒေါ်အောင်ဆန်းစုကြည်ဘက်ကနေကာကွယ်ထွက်ဆိုခဲ့ပါတယ်။သူဟာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းကျင်းပခဲ့တဲ့ကာကွယ်ရေးနဲ့လုံခြုံရေးကောင်စီကာလုံအစည်းအဝေးတွေကိုလည်းစစ်မှန်ရေးအကြောင်းပြချက်နဲ့ခွင့်တိုင်ခဲ့တယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်တွေထဲမှာဖော်ပြထားပါတယ်။ဒါကြောင့်အရေးပေါ်ကာလသက်တမ်းနှစ်နှစ်ပြည့်တဲ့ဇန်နဝါရီလ31ရက်နေ့မှာစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဦးစီးကျင်းပပြုလုပ်ခဲ့တဲ့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးကိုလည်းဦးဟန်ရီဗန်တီယူကတက်ရောက်နိုင်ခြင်းမရှိပါဘူး။အသက်60ကျော်အရွယ်စစ်တပ်အရာရှိဟာဦးဟန်ရီဗန်တီယူဟာ2015ခုနှစ်ရွေးကောက်ပွဲမတိုင်ခင်မှာ NLD ပါတီဝင်ဖြစ်လာပြီးရွေးကောက်ပွဲမှာသူ့ရဲ့ဇာတိမျိုးဖြစ်တဲ့ထန်တလန်မျိုးနယ်ကိုကိုယ်စားပြုတဲ့ချင်းပြည်နယ်အမျိုးသားလွှတ်တော်မဲဆန္ဒနဲ့အမှတ်3မှာဝင်ရောက်ရှင်ပြိုင်ပြီးတော့အနိုင်ရရှိခဲ့တာဖြစ်ပါတယ်။သွားမှာပါစစ်တပ်ကအာဏာသိမ်းထားတဲ့နှစ်နှစ်တာကာလအတွင်းမြမစီပွားရေးဟာမတိချမရေရာမှုတွေနဲ့ကြုံတွေ့နေရဆဲဖြစ်တယ်လို့ဇန်နဝါရီလ30ရက်နေ့ကထုတ်ပြန်လိုက်တဲ့ကမ္ဘာပံရဲ့အစီရင်ခံစာထဲမှာဖော်ပြပါရှိပါတယ်အသေးစိတ်ကိုတန်လွင် Time သတင်းဌာနကခရစ်စတီနာကစူးစီးထားပါတယ်မြမစီပွားရေးဟာပြည်ပခါတွေကြောင့်စီးပွားရေးကိုနှောင့်ယှက်ဖြစ်စေတဲ့အတွက်မတိကျမရေရာမှုတွေနဲ့ကြုံတွေ့နေရဆဲဖြစ်သလိုစစ်တပ်အာဏာသိမ်းပြီးနှစ်နှစ်တာကာလအတွင်းမှာလည်းကြက်ငွေတန်ဖိုး50ရာခိုင်နှုန်းအထိရော့ကျခဲ့တာကြောင့်ဖြစ်တယ်လို့ဆိုပါတယ်ကမ္ဘာပံရဲ့အဆိုအရမြမကြက်ငွေတန်ဖိုးပြန်လည်တည်ငြိမ်လာပြီးမယ်နိုင်ငံညာငွေပြတ်တောက်တာကုန်သွယ်ရေးဆိုင်ရာကန့်သတ်ချက်တွေရှိနေတာကြောင့်သွင်းကုန်တင်သွင်းမှုအကန့်အသတ်ဖြစ်နေသလိုနိုင်ငံညာငွေကိုကြက်ငွေနဲ့မဖြစ်မနေလဲနေရတာကြောင့်လည်းလုပ်ငန်းပြန်ဆိုင်နိုင်မှုရော့ကျစေတယ်လို့အဲ့ဒီအစီရင်ခံစာမှာဖော်ပြထားပါတယ်။စီးပွားရေးလုပ်ငန်းရှင်တို့ကတော့စီးပွားရေးပြဿနာဟာမြန်မာငွေတန်ဖိုးကျဆင်းနေတာသွင်းကုန်ပစ္စည်းတွေဈေးနှုန်းအဆမတန်မြင့်တက်လာတာတည်ယူပို့ဆောင်ရေးအခက်အခဲတွေကြောင့်အခက်ကြုံနေရတာလို့တန်လွင်တိုင်းကိုပြောပါတယ်။ဒီဗီဒီယိုကအခုကလည်းငွေငွေလို့တော့ပြောမရသေးဘူးလေ။ဒါမြန်မာလူကိုကြားလာကြားတဲ့ဘက်မှလည်းရှိနေသေးတာ။ဒီလိုကုန်ထုတ်မှုပိုင်းတွေကလည်းတိမ်ပိုးဆောင်ရေးကိစ္စမှလည်းကြံ့ကြံ့မှုတွေတော်တော်များတယ်လေ။ဒီနောက်လာရှိဆုံးချက်တော့ကျွန်တော်ပုံသားတွေကအနည်းဆုံးအဲ့မှာပဲလည်းရက်လောက်ချိန်ကုန်လာတာ။အဲကုန်ဈေးနှုန်းတွေကာခတိဆန်ကိုဒီနေ့ဆက်ပြက်စီရဆက်တာပေါ့။ဆက်လာတယ်ကြံ့ကြံ့မှုများလာတာပေါ့။များနေတော့ပေါ့။ကမ္ဘာပံကတော့လက်ရှိစီးပွားရေးအကျပ်တဲအတွင်ပြည်ရင်းမှာရှိတဲ့စီးပွားရေးလုပ်ငန်းတချို့ခံနိုင်ရရှိနေပေမဲ့ပြည်သူတွေရဲ့အိမ်အောင်စုဝင်ငွေနဲ့တိုးတက်လာမှုအလားအလာတွေကတော့အားနည်းနေသေးတယ်လို့လည်းအစီရင်ခံစာမှာပါရှိပါတယ်စီးပွားရေးလုပ်ငန်းရှင်တို့ကလည်း
ซีวายลงงานด้วยฮะเสด็จอาณาติมุเนตุน่าเสด็จพิจารณาเรื่องมาพิโอเลี่ยงทิ้งทิ้งยาเรื่องนี้พิจารณาสบายเลยลงงานต้องคือคุณรักเราเชื่อตัวต้องคุณเราไปก่อนเลยทีเอาเรื่องนั้นโทษได้กันเลยนอกจากนั้นต้องไม่รับใช้ด้วยนอกจากต้องไม่รับมาต้องไม่รับมาลงงานในเปลี่ยนกองมีเราชีวิตมันเรื่องมือรับมาไปดาวิเมกบ้าแบงการ์โรยามาซีวายที่เพียบเพียงเลยอุโมลานายจาวเน่นัทองนัสต์ตงกุเน่แสดงมาลากงมาซีวายโดดเด่นหูตงยากายนงเหล่าชินายเน่ลูคัมมันทาวารีซีวายปัญญาชนวิการ์โรกบ้าแบงการ์ซีวายโดดเด่นลานายเน่ลูตงเต็มหูฮาชินายเน่ทบ่าวจังเวลงันเชนิโกชงกงเซนซาเจพินายจาวเน่เมียเบียมาโรกงทูอปาวินSME โรงงานมีอาสูยัดดีบุปโมคเคลาร์เรลูทาวปิอาราวาขบับแบงการ์โรนายงานเวมเชปอนีเรปรีปคารีโซวาร์เรลี่เอสเอ็มีเปียดาวมูรีเนมูวาระพยองเลริจังเลยมีมาซีวายีปอโซวาร์เรเตยองมูรีเซชินีปีลูดูจีเอจีดีบีฮะโควิดกาลามาไดมีกาลาเอาสตองยาไกโนยาวชินีเรลูโซทาวาริမြန်မာနိုင်ငံမြောက်ဖြားပိုင်းပူတာအိုဒီတာကထွက်တဲ့ဆေးဘက်ဝင်ရှိပတိပင်ဟာတနစ်ထက်တနစ်ပိုမိုရှားပါသွားတယ်လို့ဒီတာကံတွေကပြောပါတယ်။ဘာကြောင့်အခုလိုမျိုးရှားပါသွားတာလဲဆိုတဲ့အကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကနူးနူးကတင်ဆက်ပေးပါမယ်ရှင်။၂၀၂၂ခုနှစ်ရှိပတိရှားချိန်မှာရှိပတိအရာနုံရောက်ခဲ့တဲ့အတွက်အခုနှစ်ရှိပတိရှားချိန်မှာပိုမိုရှားပါလာမှာကိုရှိပတိရှားပွေတဲ့လုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုလုပ်နေကြတဲ့ชาเนตายินตารุผิดะรวงเดลิสุตายินตารุยาซอยิงนี่จาบะเรชิบดีอถึนนงยอเนจวาระเนปะตะปีปุตราอุเตระขันสันลุรันเซงอะคุโลเปียวบะเรชิบดีชาติโลอะรออะมะจีโตมะโหบิเมเนเนปะปาโรยะจาดาบอเนาะอะยิงกะโตอะไลกะเตเลงาซาลอชาเรบาจ่องเลโรมะติบูจิรุญาติวุตุจ่องเลผิดเมอะวายาติวุตุโซรากะตะคาเลซินยิกิชิยะเมเฉิงมายิกิมะชิกูผิดเนเตนโดยิกิกูမြရတဲ့အနေမှာဆိုအရင်များပြီးဟိုကရှိပတိကိုအောင်မြကြီးပေါ်မှာပုတ်တယ်တီကိုရခေးကမပြောဘူးဖြစ်နေတယ်ရခေးဖုံးတာပေါ့အဲလိုရတဲ့ဥတော့အပြောင်းနေရှိတယ်နစ်စင်မေလာကနဲ့ဂျွန်လာအချစ်ရခေးတောင်ဒေတာတွေမှာပူတာဟိုဒေတာကထာနေတိုင်းသားတွေဖြစ်ကြတဲ့ရဝါငဲ့လီစုတိုင်းသားတွေကရှာဖွေတူဖို့ကြတာဖြစ်တယ်လို့ပူတာဟိုဒေတာကဆန်လို့ရန်စင်းကဆက်ပြောပါတယ်နောက်တစ်ခုကလူရီယာရှိပတိကိုတံပိုးကြီးလာတဲ့ခါမှာဟိုကောပြတို့ပေါပြတို့ယူပြီးဟိုရှိပတိမော်ကိုတူးပလိုက်တာကျွန်တော်ပေါ့ဟိုအမြေကိုဆွလိုက်တော့အထက်နှုံးလေးနှုံးနေနှုံးနေအတွက်ယော့လာတယ်ပြီးတော့ရှာဖွေတဲ့လူရီစည်းကမရှိလို့လေဖြစ်မယ်ဗစ်တာလိုက်တော့ရောင်းဖို့တော့မရှိဘူးဗစ်တာလည်းရတယ်တော့မရှိဘူးပေါ့နော်ပတောင်မြုတ်နေနောင်မွန်ပန်းတင်ဒေတာရှိရေခဲတောင်နေရာတွေဖြစ်ကြတဲ့မကြွေရာစီခန္လာရာစီစတဲ့ရေခဲတောင်ဒေတာတွေမှာနစ်စင်ဒေတာခန့်တွေဟာနလတာအတွေ့ရိခါတွေကိုတေပူပြီးတွားရှာကြတာဖြစ်ပါတယ်2022ခုနှစ်ရှိပတိထွက်ချိန်ကရှာဖွေစုဆောင်းထားတာကိုအခုလက်ရှိမှာတပိတ်တာ300ကျော်ဝန်းကျင်လောက်ရနေတယ်လို့ရှိပတိရှာတဲ့လုပ်ငန်းနဲ့အတမဝန်းချောင်းပြုတ်လုံနေတဲ့ပူတာအိုဒေတာခန့်တွေကပြောပါတယ်2023ကရှိပတိဈေးနှုန်းဟာတပိတ်တာကို700ကျော်လောက်ပဲရရှိခဲ့ပေမဲ့2022ခုနှစ်မှာတော့တင်းတရာကျော်အထည်ဈေးမြင့်ချက်ကြွားတယ်လို့ဆိုပါတယ်။ဒါပေမဲ့လည်းရှိပတိအထွန်းလုံးရောကြကြွားတဲ့အတွက်ပိတ်တာလည်းရောင်းချနိုင်တဲ့အခြေအနေမျိုးတောင်မရှိတော့ဘူးလို့ပူတာအိုဒေတာခန့်တွေကပြောပါတယ်။ရှိပတိဟာစိုက်ပျိုးမွေးမြူလို့မရပဲတဘာဝအတိုင်းရေခဲတောင်ပေါ်ရီမှာရှာဖွေတူဖို့မှသာရရှိနိုင်တဲ့အပြင်တစ်မျိုးဖြစ်ပြီးမြန်မာနိုင်ငံကပူတာအိုရေခဲတောင်ဒေတာဘူတန်နီပေါ်နဲ့တရုတ်ပြည်အနောက်တောင်ပိုင်းဒေတာတွေမှာတွေ့ရတယ်လို့ဆိုပါတယ်။မြန်မာနိုင်ငံပူတာအိုရေခဲတောင်ဒေတာကချွတ်တဲ့ရှိပတိကိုကျောင်းနိုင်ငံကအကြီးကဝေယူကြပြီးအာဆီယံအတွက်ကြမကအသက်ရှူလမ်းကြောင်းဆိုင်ရာယောဂတွေမြို့ပွားနိုင်မှုအားနေချင်းကမဆန်တကုန်ခန်းချင်းနာတာရှင်မောပန်ချင်းနဲ့ကိုခန်အားကျဆင်းချင်းတို့အပြင်ကင်ဆာယောဂတွေအတွက်ပါကကွယ်ဆစ်ဖြစ်တယ်လို့ယုံကြည်ကတောက်တုံးလာတာဟာဒီနေ့တိုင်ဖြစ်တယ်လို့ပူတာအိုဒေတာခန်တွေကပြောပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။